အားလုံးမင်္ဂလာပါရှင်ဆီယာမမမွင့်အင်ရဲ့ဝေဒနာဂျာနီပွင့်ဆိုတဲ့လုံချင်းဝိတ္ထုလေးကိုဆက်ပြီးဖတ်ပြမှာဖြစ်ပါတယ်ကျမနဲ့တူနားဆင်ခံစားကြည့်ပါရှင်ဝေဒနာဂျာနီပွင့်အပိုင်း9ကျေနာဆောင်ကိုနှစ်ခေါက်ရောက်သည်တင်းနှင်းရီကိုမတွေ့ရကြောင်းပိတ်ဖို့တပတ်ခံသာလိုတော့သည်ပထမနှစ်ဝက်ဆာမီဝက်ရှိသည်ဖြင့်အချို့ကြောင်းသားများသည်ကိုဘာသာကြောင်းပိတ်ခါအိမ်ပြန်သူကပြန်ကုန်ကြပြီတင်းနှင်းရီအမိကိုမပြောရမီခေါ်ပေးမြဲဖြစ်သောကြောင်းသူများကတင်းနှင်းရီခန်းထဲမှာမရှိဘူးဆော့ဆော့ကပဲအပြင်ထွက်သွားတာမြင်လိုက်တယ်ဆိုသောစကားများကိုစီး၍ပြောကြလေသည်အနီးသည်ရီမကိုခေါ်တွေ့ရသည်ကြီးမာသည်လည်းအိမ်ပြန်ရန်အထုပ်ပိုးပြင်နေပြီဖြစ်၏တင်းနေပဲသွားနေလေကြီးမာကျွန်တော်လာနှစ်ရက်ရှိပြီတစ်ခေါက်မှမတွေ့ဘူးကြီးမာကအနည်းရောပင်အံ့ဩသလိုကြည့်နေသေးသည်ပြီးမှပြောသည်ကိုတင်မောင်နီမသိဘူးလားပြဿနာတက်နေကြတယ်လीဘာပြဿနာတွေလဲကြီးမာဟိုနေ့ရကိစ္စကိုအေးအေးသက်သက်တို့အမိသိသွားတယ်သူကမတင်ငါလို့တင်းနေကြီးတို့အိမ်ကိုသွားမိတာ哦အဆောင်ကိုလည်းလာတယ်တဲ့ကျမတို့စားလို့တောက်လို့ကောင်းတော့အဖွားကြီးကအေးအတက်ကိုလိုက်ရှာနေတာအခုဘလို့ဖြစ်ကုန်ပြီလဲအနီဆိုရင်ဆိုအမေးလိုက်သည်အေးအတက်ကိုခုကြောင်းပိတ်ရမှာပဲယောက်ျားပေးစားလိမ့်မယ်ထင်တယ်အဲ့ဒါကိုအောင်နိုင်တဲ့တနေ့ကြီးတို့ကအေးအတက်ကိုခေါ်ထုတ်ဖို့ကြိုးစားနေတယ်သူတို့လက်ထက်ပြီးကြပြီဆိုတော့အဖွားကြီးမသိပါဘူးဒါပေမဲ့တနေ့ကြီးကိုခါတိုင်းလို့မယုံတော့ဘူးပေါ့ဒီတော့မလွယ်တော့ဘူးအနီတပြင်းချလိုက်သည်သူဒီအတွက်လုံများနေရလားကျွန်တော်ပြောရင်ကျွန်တော်လည်းကူညီမှာပေါ့ကြီးမာစဉ်းစားနေ၏ပြီးတော့ရှိသေးတယ်ကိုတင်မောင်နီဘာများလဲကြီးမာကတပြင်းချပြန်သည်ခက်တယ်ကိုတင်မောင်နီရှင်တို့ဟာဘာရင်းမှမသိဘူးတင်းနေရလဲစိတ်သိမ့်နှုတ်လားရှင်ကလည်းမေးမရအနီဆိုရင်တလို့ဖြစ်နေပြန်ပြီလားကျွန်တော်ဘာများလုပ်မိလို့လဲအဲ့ဒါခက်တာပေါ့ရှင်ရှင်ကတော့ဟုတ်လာပြီထင်နေရှင်ပြောသလိုမင်းတွေကရိုးရိုးသားသားမင်းကလေးတယောက်ပါပဲဒါပေမဲ့တင်းနေကအကင်းပါတယ်ရှင်ရှင်တို့နှစ်ယောက်ကဘလောက်ပဲရိုးရိုးခင်ပါလေပြောပြောသူကတော့တသက်လုံးတန်နေရကင်းနိုင်မှာမဟုတ်ဘူးတဲ့ဒီအတွက်သူစိတ်ဆင်းရဲတယ်တဲ့အနေဘာပြောရမည်မသိတော့ဘီသူဘယ်တော့ပြန်လာအောင်မလဲမလာဘူးအေးသက်တို့ကိစ္စပြီးရင်မန်းလေးပြန်တော့မှာပစ္စည်းတွေလည်းတစ်ခါလေးတိမ့်သွားပြီအနေလက်လျှော့ပြီးပြန်ခဲ့ရလေဤတခုပဲရှိသည်ရေကြောအိမ်မှာတင်းတင်းကြီးကိုတွေ့နိုင်သည်ပဲပြီးတော့ကိုအောင်နိုင်စီကိုလည်းတွေ့ရအောင်မည်ကိုအောင်နိုင်စီအလင်းတွေ့ပြည့်ဤကိုအောင်နိုင်ကိုမတွေ့ရချေသူ့အမေကိုမေးကြည့်တော့ဘာမျှရေးရရမသိအဖွားကြီးကကြောင်တောင်တောင်ဖြစ်နေသည်သူ့သားခီးထွက်သွားတယ်လို့ပြောသည်ရေကျော်အိမ်ကိုအရေးစွန်လာရ၏ဘဘနှင့်လည်းမတွေ့ပြန်ချေအိမ်မော်အမျိုးသမီးကြီးတယောက်သာရှိသည်အနီကိုမှတ်မိသည်တင်းနေရှိသလားလို့မနေ့ကပဲမန်းလေးပြန်သွားပြီလေကွယ်လမ်းစာပြတ်သွားလေသည်အနီစိတ်ထဲမှာအားလုံးမတင်မကြနှင့်ပြန်လာခဲ့ရလေ၏လေရင်ပရင်ပေါက်နာမှာမင်းနွဲ့ကိုနေရာပေးရသည်အနီကမင်းနွဲ့ဘေးမှာဝင်ထိုင်၏မင်းနွဲ့မျက်နှာကြည်စင်နေသဖြင့်အနီဝမ်းသာသည်မင်းနွဲ့ဘေးမှာနေရသည်မြကာလာပတ်လုံးအနီသည်စိတ်လှုပ်ရှားခြင်းရင်ခုန်ခြင်းကင်းစွာဖြင့်ပျော်ရွှင်ရမည်ဖြစ်သည်ဒီရတာကိုအနီနှစ်သက်သည်ထို့ကြောင့်လည်းအနီသည်တန်တရာပေါင်းများစွာကြားမှနေ၍မင်းနွဲ့အပေါ်အဆက်ဆက်မပြတ်စ조사ရည်တည်နေမိသည်လားမပြောနိုင်မီတခါတည်းရန်တော့လေမင်းရဲ့ပေါ်မှာသူသည်တကူကောင်းဆန်စွာပြုမူနေခဲ့မိသည်ကိုသတိထားမိ၏သို့သောမင်းရဲ့သည်သူ့ပေါ်ခင်မင်သလိုအခြားလူတယောက်ကိုခင်မင်သွားမှသူ့ထက်ပိုပြီးအရေးပေးသွားမှစိုးရိမ်နေမိပြန်လေသည်အနည်းစိတ်များသည်အများထင်မြင်ယူဆသလိုပင်မပြတ်သားမရေရာခြင်းမီလောဒီလိုသာဆိုရင်လည်းသူမင်းရဲ့ကိုချစ်သူဖြစ်စင်စားဖို့ကောင်း၏သို့သောမင်းရဲ့ကိုသူမချစ်ရဲ့မင်းရဲ့ဒီသူဤတန့်စင်သောမြစ်တာနှင့်သာထိုက်တန်သည်ဟုသူထင်သည်ယောက်ျားလေးနှင့်မင်းကလေးဟာတယောက်ကိုတယောက်ယမတ်ဆန္ဒမပါဘဲမချစ်နိုင်ကြဘူးလားအနီသည်လူကြောင်တယောက်သာဖြစ်နေပေလိမ့်မည်သို့သောတင်းနှင့်ဤပေါ်မှာတက်ကြွလှုပ်ရှားစွာချစ်မိသည့်အချစ်ဆန္ဒမျိုးမင်းရဲ့ပေါ်မှာမပေါ်ပါဘူးသည်မှာတော့အမှန်ပဲတင်းနှင့်ဤနှုတ်ခမ်းများသည်ပူနွေး၏မင်းရဲ့ဤမျက်ဝေါများကသူ့ရင်ကိုအေးမြစေသည်တင်းနေရီချစ်ကသူ့ကိုပျော်ရွှင်ကြည်နူးစေသည်မင်းရွယ်ကသူ့ကိုအင်အားသက်တည်ဖြစ်ပေါ်စေ၏မင်းရွယ်ကတော့ဗရဲမှနေ၍ကောင်းငယ်မှတိမ်ဆိုင်တိမ်လေးများကိုငေးမောနေသည်လ
လင်းရင်သည်ယိုမကိုဖျက်ချောနေလေပြီ။လင်းရင်မဲလာချပြီးသောကော်ဖီကွက်ကိုမင်းနွယ်စီလှမ်းပေး၏။မင်းနွယ်ခေါင်းခါပြသည်။လင်းရင်ပြန်စီတော့အကြီးလေးကိုသတိရတယ်။အကြီးလေးကလင်းရင်မျက်မှောက်မှာလူတွေဘလို့လှုပ်ပြီးငြိမ်ငြိမ်နေလို့ရတယ်ဆိုတာသူစဉ်းစားလို့မရဘူးတဲ့။ကိုယ့်ရဲ့ကုဋေတာကိုခင်တွဲသူများတွင်မင်းနွယ်လည်းအပါဝင်ဖြစ်၏။အစပထမတော့မင်းနွယ်ကတန်တွဲပြန်လိုက်ဖို့ငြင်းဆိုသေးသည်။အနေကလင်းရင်လက်မှတ်ကိုအတင်းဝယ်ပေးသောအခါမင်းနွယ်မငင်းတာတော့ပဲလိုက်ပါလာ၏မင်းနွယ်စိတ်လက်ပျော်ရွှင်မြေ့အရာကိုလှုပ်ပေးရသည့်အတွက်အနီးသူကိုယ်သူကျင်းနေသည်နွေရာသီရောက်လာပြီဆိုတော့ငပလီမှလူတွေစီကောင်းမှတကြံမင်းငါလာခဲ့မယ်မင်းနွယ်ထွန်းရီတို့လည်းပြောလိုက်ပါငါလည်းမနဲ့ပြန်ဆိုဦးလေးဦးတောင်းရွှေတို့စီလာမှာပဲနင်းအခုတခါလည်းမလိုက်ဘူးလားမင်းနွယ်ခေါင်းခါသည်ငါလေအိမ်ရောက်တာနဲ့အင်းကြီးလုံးကြီးတွေလဲပြီးပင်လယ်ထဲကိုခုန်ဆင်းလိုက်မယ်နီတကယ်တော့ပင်လယ်သားမှနေသူတိုင်းပင်လယ်ရေကိုချိုးကြသည်မဟုတ်ပေအထူးသဖြင့်မိန်းကလေးများကရေချိုးကိုသာခက်ယူချိုးကြသုံးရသည်အသားရေကိုလောင်ကျွမ်းစေသောစားငံရေထဲကိုမစင်ညာတခါတည်းရန်လာသောဧည့်သည်တွေကသာမမတ်မောမောကူးကစားကြခြင်းဖြစ်သည်မိနွယ်ကတော့ထို့သောမဟုတ်ရေလှိုင်းတွေကြားမှပျော်မွေးရသည်ယခုလည်းသူ့ဘဝမှာအမတ်တရားဝမ်းနေပူဆွေးစရာကိုဖန်ပြီးခဲ့သောပင်လယ်ပြင်ကိုမုန်းတီးဖို့မိသွားပြီထင်သည်45မိနစ်ခန့်ကြာသောအချိန်တွင်မစင်လေးစိတ်ကိုဆင်းသက်လာခဲ့သည်အပန်းဖြေရန်ရောက်လာကြသူများသည်ပဝင်းကျင်တစ်ကိုစိတ်ဝင်စားစွာဖြင့်အလူရဲ့တိုးဆင်းသွားကြသည်မင်းနွယ်သည်နောက်ဆုံးမှပင်ဖြေညင်းစွာဆင်းခဲ့သည်အနီသည်အဖေမေတို့ကိုလာကြိုရန်ကြိုတင်စာမေးခဲ့ပြီမင်းနွယ်ကိုစိတ်နှောက်ရှက်မဖြစ်စေခြင်းသောကြောင့်ပင်လာရောက်ကြိုဆိုသောချစ်ကားတွေတစည်းပြီးတစည်းထွက်ခွာသွားကြသည်သူတို့နှစ်ယောက်PAC ကားကိုစောင့်စည်းကြ၏မင်းနွယ်သည်စီးပြူကုန်းရွာမှဆင်းသည်တရေအိတ်ကိုဖုတ်ခနဲပစ်ချလိုက်သောအတန်နှင့်အတူမင်းနွယ်သည်ကားပေါ်မှပေါ်ပါစွာခုန်ဆင်းလိုက်၏မင်းနွယ်ကိုဒီလိုလွတ်လပ်ပေါ်ပါသောအတွင်ဖြင့်မမြင်ရတာကြပါပြီကောအနည်းကိုလက်ပြရင်းမင်းနွယ်ကြံရင်သည်အုံမင်းအုံရှိသောကန်းချီဘက်ကိုအနည်းလှမ်းမြော်ကြည့်မိ၏ချက်ချင်းပင်မင်းနွယ်နှင့်အတူပင်လယ်ရေထဲသို့ခုန်ဆင်းဆော့ကစားခြင်းစိတ်တွေပေါ်ပေါက်လာလေသည်ဦးတောင်းရွှေတို့ကတော့ပြောပါတယ်ခလေးမလေးကသူတို့နဲ့သွေးမတော်တော့လဲသမီးလိုဖြစ်နေပါပြီတဲ့အစစအရာရာတာဝန်ယူသွားမှာပါတဲ့ပြီးတော့သူ့တော်မက်ရီရီနယ်ကလည်းဆက်သွယ်လာတယ်ဆိုအမေလေးတန်းဒီတိတ်ပြီးတင်မာခြင်းမရှိဘသူ့ကိုပြောနေတာလဲမီအနီကတမင်မသိခြင်းအောင်ဆောင်၍မေးလိုက်ခြင်းဖြစ်သည်အနီဒီမိမသားဖြစ်သောအမေကိုစနေရနှင့်ပြောသည်အယူအဆများစွာကိုမကြိုက်နိုင်တော့လဲအမေဖြစ်သည်ဟူသောအချက်နှင့်ပင်အနီခွန့်လွန်မြတ်ဖြစ်သည်ဘသူရှိရမလဲဟဲ့နင့်ဟိုကောင်မလေးခယူပေါ့အမေကစေးဘောလေးကိုဖွာရင်းမင်းငေါ်ယူပြောသည်ဩမင်းနွယ်ကိုပြောတာလားအနီကခအေးပြောလိုက်ခြင်းသည်အမေကိုကြည်စေခြင်းပင်မတည်ဘူးဟေးတို့ကတော့ခယူပဲတည်တယ်နေပါအောင်အခုသူကမင်းနဲ့အတူတူပါလာတယ်ဆိုအမေကဆေးလေးပြာကိုခါချရင်မေးသည်ပါလာတာမဟုတ်ပါဘူးမေရဲ့သူဟာသူပြန်လာတာပါမသိရင်ခက်မဲ့အနီရဲ့နင့်ကိုငါမွေးထားတာပါဒါအားလုံးသိပဲလေအမေရဲ့ဘာလို့သိတာလဲအမေကကျွန်တော်ကိုမွေးထားတယ်ဆိုတာ ਉਹ လေအမေဒီသားဖြစ်သူကိုလှမ်းခေါက်သည်အနီမင်းအမေကိုနောက်เสียမှာမဟုတ်ဘူးဘာမဆိုပေါ်တီးပေါ်စာမလုပ်နဲ့အမေမကြိုက်ဘူးအနီဆက်ရှုပ်ထွေးလာသည်အမေတို့ဒီသားတယောက်အတွက်စိုးရင်ပူပန်ကြီးစွာဖြင့်နေရတကာလိုက်လံစူးစမ်းနေခြင်းသည်အနည်းကိုအစစရရာချုပ်ကင်ထားသလိုဖြစ်နေသည်ဘာကိုမှလွတ်လွတ်လပ်လပ်လုပ်ရမရအမီတို့ကလည်းခတ်တာပဲခယူကိုသူ့ဘာသာဦးတောင်းရွှေတို့ကပဲထောက်ပံ့ထောက်ပံ့သူ့တော်ကပဲထောက်ပံ့ထောက်ပံ့ဘာဖြစ်တယ်လဲမီသူ့စိတ်နဲ့သူကြောင်းနေတာပဲအမီတို့ကကိုယ့်ရွာကမင်းကလေးတယောက်ပညာသင်နိုင်တာကိုဝမ်းသာရမယ်မဟုတ်လားအမီတို့နဲ့လည်းတစ်ချိန်ကအတူတူလှုပ်ဖော်ကင်ဘက်တွေမဟုတ်လားအနီကအတီးပြောပြန်တော့အမေအတွက်ဆိတ်ဆိုးစရာတွေဖြစ်နေပြန်သည်သူ့ဟာသူနေတဲ့ဆိုရင်တော့ပူစရာလားနီခုဟာကကိုနဲ့ပတ်သက်နေတယ်မဟုတ်လားဘာပတ်သက်လို့လဲမင်းအနီစိတ်မရှိတော့သလိုအမေကိုအော်မိပြန်သည်မင်းကဘာမှမပတ်သက်ဘူးလို့ညှင်းချင်သေးသလားနီမင်းတို့နှစ်ယောက်ကိုတွဲတွဲနေတာတွေ့တယ်လို့ပြောတဲ့သူကအခိုင်အမာပြောတယ်အနီစိတ်ညစ်လာသည်ကျွန်တော်တို့ဒီမှာလည်းအမြဲတွဲခဲ့ကြတာပဲဟေးအရှင်ကတော့ကလေးတွေကိုဟဲ့နှစ်ချေးတွဲလောင်းနေတော့ကအတူတူဆော့ခဲ့တာကိုထဲ့ထဲမပြောနဲ့ဒီကိစ္စကပြီးပဲမပြီးနိုင်ပါကလားဒီမမေကျွန်တော်ရှင်းရှင်းပဲပြောမယ်
ကျွန်တော်မှရီးစားရှိတယ်။အရင်ကကျွန်တော်ဘက်ကတေးကြတယ်လို့ပြောတယ်မဟုတ်လား။ခုနှစ်ယောက်လုံးဘက်ကတေးကြသွားပြီ။အဲ့ဒီမင်းကလေးကမင်းနွယ်။အေးခယူးမဟုတ်ဘူး။အဲ့ဒါကျွန်တော်အရှင်းဆုံးပြောတာပဲ။နောက်ထပ်ကျွန်တော်ကိုအဲ့ဒီအကြောင်းမပြောပါနဲ့တော့။အနီပြပြောဆိုဆိုနေရာမှာလှည့်ထွက်ခဲ့၏။အမေပါဇက်ဟောင်းသားနှင့်ကြံရင်ခဲ့သည်။အနီသည်လူတွေကိုစိတ်ပြက်နာကြီးစားပြုပြီ။မင်းနွယ်နှင့်ပတ်သက်သောအကြောင်းအရာများသည်သူ့ဘဝမှာအမြဲတစေလိုက်ပါနေ၏မင်းရဲ့ဒီလေအနိပဝင်းကျင်တွင်ရုပ်အားဖြင့်မဟုတ်မူပဲနာအားဖြင့်ပင်အများဤစိတ်ဝင်စားခြင်းတဝင်းတို့ခြင်းချစ်ချင်းမုန်းခြင်းတို့ကိုခံရရှာသည်အဆိုအဝါဆုံးကတော့မင်းရဲ့အပေါ်မှာသဘောထားများမမှန်ကန်မှုဝင်ဖြစ်သည်ယခင်ကအမေနှင့်ဖေသည်မင်းရဲ့အပေါ်ခခသည်သည်ဖြစ်ခဲ့ကြသည်ယခုတော့လေမထင်မှတ်ပဲပျော့ပြောင်းလာကြပြန်လေသည်တွေ့ကြည့်လျင်တော့မင်းရဲ့ဘက်ကစိတ်နာလောက်သည်မင်းရဲ့ဒီတကောင်ကျွတ်တမျက်နာဘွားကအထင်သေးရှုတ်ချခြင်းကိုခံရ၏အတိုင်းဝမ်းရှိလာပြီးဟူသည့်သောအခါမင်းရဲ့ဒီလက်ခံနိုင်လောက်သည့်မင်းကလေးဖြစ်လာပြန်သည်ဒီရာအလုံးကိုမင်းရဲ့ကလစ်လျူရှုနိုင်သည်ဆိုတာကိုတော့အနီတယောက်ထဲသာသိလေသည်တကြံအတန်းနေမှာမှအနီငပလီတို့ရောက်သည်အပန်းဖြေဧည့်သည်များနှင့်စီကားနေသောကံကြီတွင်အနီတို့ရွာကန်လူငယ်များသည်ငွေစလေးတွေရွှင်နေကြ၏စားတော့ဆိုင်လေးများအုံးဒီရဲ့အေးအေးဆိုင်စသည်တို့တွင်လူစီကားနေသည်မြို့ပြ၏အလှပရင်ချင်းမှုတွင်နှင့်ကန်းချီမှထုံဝေရင်မှုနေကြ၏သဲတောင်ပြင်နှင့်ရေလိုင်းများသည်ကတဘာဝအတိုင်းလှပနေစေပင်အနီရိုပိုင်ဘင်္ဂလိုတွင်လည်းဧည့်သည်များရောက်နေသည်အဲ့ဒီသာတီတီတွင်လူတွေပြည့်နေသည်မို့ရွာထဲမှအိမ်ချို့တွင်ပင်လာရောက်တဲခုံနေကြသည်အနီဒီသူတို့ဘင်္ဂလိုတွင်စီစဉ်စရာရှိသည်ကိုစီစဉ်ပေးပြီးမင်းရဲ့ရုပ်ဘက်တို့ပြန်လျှောက်ခဲ့ရ၏အနီတို့နေရာကကန်းချီဤမြောက်ဖက်ဆောင်မောင်တော်ကျောင်းသားတွင်ရှိသည်မင်းရဲ့တို့ကအရှိဘန်နေသည်ကန်းဆက်ဤအနောက်ဖက်ကျကြတွင်ရှိသည်မို့ရွာထဲနှင်ပိုနေသည်ထို့သောကန်းချီဘက်ကိုမျက်နှာခဲ့ထားသဖြင့်ပင်လယ်ပြင်ကြီးကိုငေးမျောကြည့်၍ရလေသည်အနီတို့ငငယ်ကမင်းရဲ့တို့နှင့်ခြံချင်းဆက်ဆက်နေသောအိမ်မှနေခဲ့သည်နောက်တော့အနီဖေကထိုခြံကိုရောက်ပြီးနေရာအသစ်ရှာသည်အနီကမူပုံမိုး၍လူစီကားတတ်သောမင်းရဲတို့နေရာလေးတစ်ဖက်ကိုပင်ပုံမိုးနှစ်ချိုင်လေးသည်အနီကန်းချီတလျှောက်ရှောက်လာသည့်အချိန်တွင်စီးစာဤမှောင်ဤဖြိုးပြအချိန်ပင်လယ်ထဲကိုငုတ်ရှိုးဝင်ရောက်တော်မူပုံတံထင်ရသောနေဝန်းသည်ရဲရဲနေကတောက်ပါနေ၏ရေပြင်သည်စိမ့်ညင်မှိုင်းညို့နေသည်ရေလှိုင်းများသည်တဝုံဝုံမြေကအနီခြေတော်ကိုလာရောက်ထိပါကြသည်တဘာဝအလှကိုခံစားမိသည့်အခါအလွမ်းရသသည်အလိုလိုဝင်ရောက်လာမည်ဖြစ်သည်ကိုအနီသတိထားမိ၏အချစ်နှင့်ပတ်သက်လာလျင်အနီပထမဆုံးသတိရသည်မှာတယောက်ထဲသာဖြစ်သည်သူကတင့်တင့်ရီတင့်တင့်ရီဤဝါညိုရောင်တန်းသောအသားရည်နှင့်ကိုဟန်နှွဲ့နှွဲ့သည်ညနေစည်းစာ၏အလားအောင်မှဆိုလျင်ညီမျှတင့်တဲ့ချိန်မီနီတင့်တင့်ရီနှင့်သူသာချစ်သူတို့ဘာဝပေါင်းဖက်ရမည်ဆိုလျင်တင့်တင့်ရီသည်တာယာလှပသောငပလီကန်းချိန်မှာပျော်မွေ့ကြည်နူးပေလိမ့်မည်ထိုအခါအနီးရင်သည်လည်းအချစ်ဤအငွေသက်အထီတွေ့တွေဖြင့်လှိုက်ခုံပြည့်လျမ်းနေပေလိမ့်မည်တင်းနေဤကြောင့်စင်စားတော့ရင်ခုံကြည်နူးလာသည်နှင့်မျှလွမ်းခြင်းနှင့်နာကျင်ခြင်းကိုပါခံစားရ၏တင်းနေဤသည်ခွဲခွာကနေတွင်မှရွှေစိတ်တော်ညိုသွားပြန်လေသည်တကားအချစ်ကြောင့်မြတ်တက်သည်ဟုအတိမတ်ပြုရမည်ဖြစ်တော်လဲတင်းနေဤသည်အလျှော့တင်းလှုပ်လွန်းသည်သူမှသူဆိုသောစိတ်ကိုလက်ခံမွေးမြူသည်ပြီးတော့တင်းနေဤသည်အရာရာပြည့်စုံကုန်လုံးသည်ဟုဆိုနိုင်သောမင်းကလေးတယောက်ဘဝတစ်လျှောက်မှာသူလိုချင်တာကိုတော့အရာအောင်တိုက်ယူပေးလိမ့်မည်လေပြေတဟူဟူတိုက်ခတ်နေ၏ရေလိုင်းများကြဆင်းနေသည့်ပုံမောကြမ်းတမ်းလာသည်အမောင်သည်အရှိန်ကောင်းစွာကြားရောက်ဆူမိုးလာသည်ကန်းချီမှလူသူမရှိတော့ကြောက်ဆောင်ကြောက်တန်းငယ်များကိုရေပြင်ထက်မှအရေးပုံတန်းခရေးရေးသာမြင်ရတော့သည်ဘင်္ဂလိုများရှိရာအုံးပင်ရေများစီတို့တက်ခဲ့သည်မင်းရဲတို့အိမ်ရောက်အောင်ချင်းတချံကိုဖျက်ရမည်။ညာဘက်နှိမ်ကျော်တွင်ထွင်းရိုးအိမ်ရှိသည်။ထွင်းရိုးအိမ်ရှိတွင်ရေရင်းငယ်တစ်ခုရှိ၏။ခြေတော့များကိုဆေးကြောမည်ဟုရေရင်းဘေးကိုကပ်လိုက်သည်။မောင်ရိပ်မှတီရိုတန်ကအနီကိုရက်တန်းစေသည်။နေအဲ့လိုမလုပ်နဲ့ငါမကြိုက်ဘူး။ကြားဘူးနေကြအတန်ဖြစ်နေ၍အနီစိုးရင်ထိတ်လန့်သွားသည်။ငါဒီအတိုင်းကြည့်မနေနိုင်တော့ဘူး။ငါရင်ထဲမှာဘလောက်ဆူနေပြီ။ဒီအတန်ကလည်းအနီကြားဘူးသည့်အတန်ပဲ။မင်းရဲ့နှင့်ထွန်း၏အနိစိတ်ထဲကတီတိုးရေရွတ်လိုက်သည်ဘာပဲဖြစ်ဖြစ်နင်ဒီလိုလုပ်တာရိုင်းနေလွတ်ငါသွားမယ်ငါရိုင်းနေလားနင်တို့လိုပညာရက်မှမဟုတ်ဖဲ
နင်ကဘသူ့ကိုအထင်ကြီးတယ်ဆိုတာငါသိပါတယ်။ထွန်းအေးတန်သည်မူမမှန်ပြီ။ထွန်းအေးမူရင့်နေသည်လား။မင်းနဲ့အတွက်စိုးရိမ်မိသည်နှင့်အမျှရှင်ထဲမှလည်းတင်းကျပ်လာသည်။ဒီအချိန်နေမှာသူချားဝင်ရဲ့၍တင်တော်ပါမည်လား။ငါ့ကိုဒါရီမပြောနဲ့။နင်ကိုဘွားရူချင်းမို့ငါပို့ခင်တယ်။နင်ဒီလိုလုပ်တာဘယ်ကောင်းလဲ။မင်းနဲ့တန်တုံရင်နေသည်။ငါဟမ်ဆောင်တတ်ဘူး။ငါနင့်ကိုချစ်တယ်။အိုးထွန်းအေးလှုပ်ငါသိစိတ်ဆိုရဲနင့်ကိုငါမချစ်ဘူးမချစ်ဘူးကဲဝုံငနဲ့ပြိုလဲတန်ကြာရဤမင်းရဲ့ဒီမှောင်ရိပ်မှပြေးထွက်လာသည်လာရောင်တဲတဲအောင်မှာအနီရက်နေဒီကိုမြင်သွားသည်ရုတ်တရက်အာအသင်စွာရက်လိုက်ဤပြီးတော့မျက်နှာကိုအုပ်ခါအိမ်ဘက်သို့ပြေးသွားလေသည်အနီမြင်ခွင်းနဲ့သို့မရှိမနှောင်ရောက်လာသူမှထုံရင်ဖြစ်သည်ထုံရင်ဤခန္ဓာကိုယ်သည်အနှဲငယ်ရိုင်နေဤအနီဒီနေရာမှာပင်ရက်ကြည်နေမိသည်ထွန်းရည်သည်သူ့နာတို့တလှန်ချင်းတူလာသည်အနီအခြေအနေကိုရိပ်မိ၍ရှောင်းတိန်မြေကြံစဲမှပင်ပြင်းထန်သောလက်သည့်တစ်ချက်သည်အနီမေးစေပေါ်သို့ကြာရောက်လာခဲ့လေသည်ရေအောက်မှမင်းရဲ့ကိုလုံးကိုအတိုင်းသားမြင်နေရသည်မင်းရဲ့သည်ရေကူးဝတ်ဆောင်ကိုဝတ်မထားပေပေါင်းမီတို့နှင့်ရှိန်ကြီးဝတ်ထားသည်ပေါင်တန်များသေးတွေ့ဤဆွဲမန်လောက်เสียမရှိပခုံးတစ်ဝိုက်တွင်အယိုးလေးများပေါ်နေဤရေဆိုးနေသောစပင်သည်လေတိုင်းတေးသေးကိုဖုံးအုပ်ထား၏အနီသည်ရေထဲမှမင်းရဲ့ကိုအမိရလိုက်ဖမ်းနေသည်မင်းရဲ့သည်ရေကူးရင်းမဲဟိုသည်သည်ရှောင်းတိန်နေ၏အနီရေပေါ်သို့မျက်နှာမွှန်းလိုက်သောအခါအနီခြေထောက်များကိုဆွဲလှန်ပြီးပြန်တွန်းလိုက်သည်အနီဟန်ချက်ပြတ်သွားချိန်ရေလိုင်းတစ်ခုဝုန်းကနေဖြတ်ကျော်သွားသည်မင်းရဲ့သဘောကျစွာရီမောနေသည်အနီနေအရင်ကလိုရေကောင်းကမကူးနိုင်တော့ဘူးနော်မင်းရဲ့ကရေပြင်ကိုလည်းနှစ်ဖက်ဖြင့်ရက်ထုံရင်ပြောသည်ဟုတ်တယ်ငါမောနေတယ်နင်เจ้าမှာဘာမှမကစားဘူးလားမင်းရဲ့ကရေထဲမှာခေါင်းငုံရင်မေး၏ကစားသားပဲဘာကစားလို့လဲချစ်တန်းကစားတာလေမင်းရဲ့မကြီးပဲတင့်နေရလှတော့လှသားပဲဒါပေမဲ့ငါသားဆိုအေးသက်ကိုပဲကြိုက်မှာမင်းရဲ့အေးပထမဆုံးသောဝေဖန်စကားဖြစ်သည်အေးသက်ကရေးစားရှိပြီးသားဖြစ်နေလို့မင်းရဲ့ဒီအနီနောက်ပြောင်နေသည်ကိုတိတ်နားမထောင်မီမင်းရဲ့အနီကပြန်ခေါ်သည်မင်းရဲ့လှည့်ကြည့်သည်ငါသာဆိုရင်ထွန်းရင်ကိုချက်မှာပဲမင်းရဲ့မျက်နှာနီးရဲသွား၏ရေထဲကိုချက်ချင်းငုပ်ပြီးရေနဲ့ထဲသို့ကူသွားသည်အနီလိုက်ဆွဲရ၏မင်းရဲ့လိုင်းတွေလာနေတယ်လေရေရလည်းဆွဲနေတယ်ပြန်လာခဲ့မင်းရဲ့အနီစကားကိုနားမထောင်မီရှေ့သို့သာဆက်၍ကူသွားနေ၏ဒီလိုရေနောက်ပြန်ဆွေးနေသည့်အခါမျိုးတွင်တော်ယုံရေကူးတဲ့ယုံနှင့်လည်းကံဘတ်သို့ပြန်ဖလှယ်သွားပြီရေလိုင်းများဆုပ်ရနောက်သို့ပါသွားရသည်မင်းရွယ်ရှေ့ဆက်မကူနဲ့တော့ပြန်လာခဲ့ငါစကားနားထောင်ပါမင်းရွယ်အနီနောက်မှခေါ်ရင်ကူလိုက်သွားသည်သို့တော့အနီကြကြမကူနိုင်မီအလေးအကျင့်မရှိသည်မှကြာပြီဖြစ်သည်ဖြင့်ခြေစလုံးတွေတောင့်လာသည်မင်းရွယ်ငါမကူနိုင်တော့ဘူးပြန်လာခဲ့ပါမင်းရွယ်အနီစူးစား၍អော်သည်မင်းရဲ့ပြန်လှည့်လာ၏ရေကနောက်သို့ဆွဲယူနေသည်အနီမင်းရဲ့လက်ကိုစီဖမ်းဖို့ကြိုးစားသည်မအောင်မြင်ပေနှစ်ယောက်သားမော်လာသည်လှိုင်းကြတန်ကလည်းကြံတန်းလာ၏မင်းရဲ့လက်သည်အနီကိုဖမ်းကင်နိုင်လူစဲစဲမှလှိုင်းတန်ကြောင့်လွတ်သွားပြန်သည်အနီမျက်စိကိုမှိတ်ထားမိသည်ကိုကိုအတက်နိုင်ဆုံးဖော်ထားမိသည်လှိုင်းတစ်လုံးကျလာပြန်သည်လှိုင်းဆုံးမှမင်းရဲ့ပါသွားပြန်သည်ကန်းစက်မှလူတယောက်သူတို့စီတို့ကူးလာနေ၏ထွန်းအေးဖြစ်ပါစေဟုအနီဆိုတောင်းမိသည်ပေါ်တစ်ခုကြာရောက်လာသည်အနီဖန်ကင်လိုက်၏ထို့နောက်မင်းရဲစီကူသွားသည်သို့သောမင်းရဲသည်လူတယောက်၏လက်မှပါလာပြီဖြစ်သည်သုံးယောက်သာတောင်မြင်ပေါ်သို့ပြစ်ကျသွားသည်မင်းရဲသည်တဲပြင်ပေါ်မှမျက်နှာအခါလှဲနေသည်အနီသည်လှိုင်းဆက်မှလွတ်အောင်ကုန်းထားလိုက်၏ထွန်းအေးသည်သူတို့ကိုကြောက်ခိုင်းကထွက်သွားပြီဖြစ်သည်မောင်မေကိုလည်းပြောခဲ့ပြီပဲအမေကအဖေကိုပြန်ပြောမှသိကြတယ်ဆာမေဝဲပြီးရတယ်မောင်တို့လက်ထက်မယ်သိကြရလားမောင်ရင်တင်းနေကြီးကသူ့ကိုမယုံရဲသောမျက်လုံးများဖြင့်ကြည့်နေစေပင်ကျောင်းပိတ်ခန်းကြီးကတင်းနေကြီးပြောရာအေးသက်တို့ကိစ္စအေးတကြီးဆောင်ရွက်ပေးရသဖြင့်အနည်းကိုမတွေ့ခဲ့ရခြင်းဖြစ်ပါသည်ဟုတင်းနေကြီးကဖြေရှင်းသည်အေးသက်နှင့်ကိုအောင်နိုင်ကိုမန်းလေးသို့ခေါ်သွားရသည်မှန်တော်လေအနီကိုပါရော၍ရှောင်းတိန်သွားသည်မှသိကြသည်
သို့သောအနီမငယ်နော်ယခုသူတို့အခြေအနေကိုနောက်ဆုံးဆွေးနွေးကြပြန်သည်မောင်ကိုယ်တိုင်တတိချာချာပြောခဲ့တာစာမျက်ဝဲပြီးတာနဲ့အဖေလိုက်လာမှာပဲတင်းနေကြီးကခက်ထေးထေးပြောသည်အနီကလည်းအမှန်ကိုပြောနေခြင်းသာဖြစ်၏ចောင်းဖွင့်ငန်းလေးမှာအမေကိုတင်းနေကြီးကြောင့်အစုံစေ့ပြောပြခဲ့ပြီးဖြစ်၏မဟုတ်ပါဘူးတေချာရဲ့လားဆိုတာမောင်စိတ်ကိုပြောတာပါအနီကိုကျင်ဆက်နှင်တိုးလိုက်တယ်လို့ပင်ဖြစ်သည်အနီចောင်းဖွင့်ဖွင့်ချင်းတင်းနေကြီးစီလာခဲ့သည်ချစ်သူယောက်ျားလေးတစ်ယောက်နေဖြင့်လာဖို့ဝတ်တရားလည်းရှိနေသည်ပြီးတော့အနီသည်သူဤမရေရာမပြတ်သားဘူးဟုပြောခံနေရသောသူစိတ်ကိုတိတိကျကျခိုင်ခိုင်မာမာဖြစ်စေရန်သူဘာသာအာထုံနေသည်သူချစ်သူသည်တင်းနေရသာဖြစ်သည်တင်းနေရင်းသူသည်ချစ်သူတို့ဘာဝတွဲသွားတွဲလာနေခဲ့ကြပြီစစုံတစ်ခုသောအတိုင်းအတာအဖြစ်လဲချစ်သူချင်းရင်းနေခဲ့ကြပြီဖြစ်၏အချစ်နဲ့ကြုံခဲ့ကြသည်မဟုတ်တော့လဲသစ္စာတရားကိုစောင့်တည်အပ်သောအချိန်နေဟုအနီနားလေသည်သူတင်းနေရကိုပဲလက်ထံမည်အနီဤခိုင်မာသောဆုံးဖြတ်ချက်ပင်ဖြစ်သည်ခုပြန်နိုင်ထိုးပြီလဲ12နာရီတင်းနေဤခက်ကြောင်ကြောင်ဖြစ်ဖြစ်သည်သူတို့နှစ်ယောက်သည်စနေနေ့အတန်းလွှတ်ချိန်နှစ်ယောက်ဆုံးပြီးဂျစ်စင်ခမ်းမဤထောက်တနေရာတွင်ခိုးလုံနေကြသည်အနီဆုံးတရားရုံးတစ်ခုကိုတွိုင်းမိပါသေးတယ်တင်းနေဤအနီကိုတော်လှန်လိုက်မိန်ကလေးတို့သဘောကျသည့်ခါတိုင်းပြုမှုရက်သောအပြုမှုမျိုးသာဖြစ်လေသည်မောင်းကိုရောရုံပါတယ်မောင်ကတိတ်ပြီးယောက်ျားပိသားကြောင့်တစ္ဆာရှိကြောင်ပြချင်နေသူမဟုတ်လားတင်းနေပြောတာမောင်စိတ်ကိုတင်းနေဤဒီအနီထင်တာထက်အတွေးနဲ့ဆိုင်လွန်ဤမောင်ပြောပါမယ်တင်းနေရဲ့တင်းနေစိတ်ထဲမှာတန်လျာဖြစ်နေတဲ့မင်းကလေးကမောင်ဘွားမှာပထမဆုံးနင်းနီးကက်ကက်မြင်ဘူးရင်းနှီးဘူးတဲ့မင်းကလေးပဲမောင်ချစ်မယ်ဆိုရင်အစောကြီးကလေးကချစ်နိုင်တာပဲဒါပေမဲ့တခါမှစိတ်ထဲမှာမပြင်းမမိဘူးတင်းနေကိုမောင်ဆက်ဆက်တွေ့တွေ့ချင်းချစ်တယ်အရာမောင်စိတ်ကိုအမှန်ဆုံးပြောတာနောက်ထပ်မောင်ကိုအဲ့ဒီပြဿနာမတင်ပါနဲ့တော့မောင်တောင်းပါပါတယ်အနေကတင်းတင်းရီဤလက်များကိုစုပ်ကန်၍ပြောသည်တင်းတင်းရီတွေးနေသည်ဒါဖြင့်အဲ့ဒီမင်းကလေးကရောသူ့စိတ်ထဲမှာဘလို့ရှိတယ်လဲမောင်သိရလားမမျှော်လင့်တော့မိကုံမင်းဖြစ်သည်မင်းတွေဟာမောင်ကိုချစ်နေတယ်လို့မောင်ဘယ်တော့မှမထင်ခဲ့ဘူးထင်စရာအကြောင်းလည်းမရှိဘူးတင်းတင်းဒါတော့မောင်ထင်ကိုအနီဒီတင်းနေလက်ကိုခတင်းနေမင်းစုံညင်းလိုက်သည်မောင်တို့အမြင်ဆုံးလက်ထက်လိုက်ရင်ကောင်းမယ်ထင်တယ်တင်းနေရဲ့အေးသက်တယောက်ကကြောင်းတက်တာမမြင်ဘူးသူတို့ဘယ်မှာလဲရန်ကုန်ပြန်လာတယ်ဆိုဖေကြောင်းတက်ရဲဦးမလဲကိုအောင်နိုင်တို့အိမ်မှာနေနေကြရလေတင်းနေတော့သူတို့အချစ်ကိုအားကြတယ်အခက်ခဲကြကရုံးကန်ရသည့်အချစ်မျိုးကိုဆိုလိုသည်လားတန်တဲ့ကင်းစွာချစ်ရသောအချစ်ကိုရည်ညွှန်းသည်လားဒုတိယမျိုးစားသာဖြစ်လိမ့်မည်မောင်တို့အေးသက်တို့စီသွားရအောင်ဘာလို့မလို့လဲအနေကနေရာမှထားပြီးတင်းနေကြီးကိုဆွဲခေါ်သည်လာပါသူတို့ကိုတွေ့ချင်လို့တင်းနေကြီးအနီးလက်ကိုဆွဲပြီးလိုက်ပါလာသည်တင်းနေကြီးဒီတဝင်တူတဲ့တေကလွဲလျင်တော့အလွန်ချစ်စရာကောင်းသောကောင်းမလေးပင်ဖြစ်လေသည်တင်းအောင်ဒီအနီးကိုမတွေ့အောင်ရှောင်နေသည်ကြောင်ပြန့်ဖွဲမှာတင်းအောင်ဒီအနီးနှင်းဝေးသောအခန်းသို့လည်းပြောင်းသွားခဲ့ပြီဖြစ်သည်ယောက်ျားချင်းချင်းမို့သူတို့တို့တွေရဲ့မဖြစ်ကြခင်မင်းစွာပေါင်းတင်းနေလာခဲ့သည်မို့လဲစိတ်ဆိုးသည့်အမူအရာဖြင့်မျက်နှာချင်းမဆိုင်လို့ကြထို့ကြောင့်တယောက်နှင့်တယောက်မတွေ့အောင်ရှောင်နေခြင်းဖြင့်အမြင်ကောင်းစေသည်သို့သောတိန်အောင်သည်သူ၏ကြိုးပမ်းမှုကိုနောက်မဆုတ်ပေသူမင်းနှဲစီမကြမကြသွားသည်အနီတီဤမင်းနှဲနှင့်အနီတီရခင်လိုခဏခဏမတွေ့ကြတော့တော့လဲအဆက်အသွယ်တော့မပြတ်ပေအနီကမင်းနှဲအပေါ်ဝိတရားမပြတ်သွားလာကူညီသည်မင်းရဲကလည်းသူ့မှာတိုင်ပင်စရာရှိလင်မှသည်သို့သောစောင်းလျားပင်ရိပ်မှာမထိုင်ဖြစ်ကြတော့နှစ်ယောက်သားမထိုင်ဖြစ်ပဲနှင့်စောင်းလျားပင်ရိပ်ကိုရှောင်မိကြသည်အလွန်ဆုံးရင်းမာညိုမှာမဟုတ်တူစားကြသည်မင်းရဲနေရာအဆောင်သို့မူမရောက်ဖြစ်သည်ကများ၏တင်းနေဤဤတန်လျာများကိုအပီးတိုင်ခြေဖြက်ရန်အတွက်အနိမဆင်စင်ချင်းချင်းနေနေရသည်သို့သောတင်းအောင်သည်ပြဿနာကောင်းအယူယူနှင့်အိမ်ဦးချစ်တတ်ပါသည့်ကောင်းမင်းရဲ့ဆောင်တို့ချောင်းပေါအောင်သွားလိသည်သူတို့ဒီနှစ်နောက်ဆုံးနှစ်ဆိုတော့အသေးလေးစူးစမ်းဖို့လုံနေသည်မဟုတ်ပါလားမင်းရဲ့ဒီအစအစအရာရာအနေကိုတိုင်မင်းသည်ဆိုတော့လေအခါခသိန်းတော့စုံစေအောင်ပြောနိုင်သည်မဟုတ်ချေပြောလာအောင်လည်းအချိန်ကမရသူတို့နှစ်ယောက်ဤခင်မင်မှုသည်ငပလီကန်းချေမှသာပုံနှွေးသည်မြို့ပြဤအေးအောက်မှမိမိန်နေ၏ပြီးတော့ငပလီကန်းချေမှတင်းနေရီမရှိချေဒီမှာတင်းနေရီရိတ်သည်လိုက်လံချောင်းမြောင်းနေသည်
ပြီးတော့လောလောဆယ်အပြင်အနီသည်တင်းနေရီနှင့်ချစ်စိတ်မွန်နေသည်ချစ်သူရောရီထီတွေးမှာตายာနေသည်မိနှွဲကိုမထင်မှတ်ပဲတွေ့ရခြင်းအတွက်အနီအံ့ဩ၏ပြီးတော့မထင်မှတ်သည့်နေရာမထင်မှတ်သည့်သူနှင့်အနီသည်အဖေမာသောကိစ္စတစ်ခုအတွက်တင်းမောစိတ်ကိုတွားရသည်အပြန်မှာမမကြီးတို့ရင်ဝင်သည်မမကြီးကလေးများကအနီကိုတရိတ်ဆန်ယုံလိုက်ပို့ဖို့ပူဇော်သည်ထိုနေ့သည်တင်းငွေနေအနီသည်တိရိစ္ဆာန်ရုံသွားရခြင်းကိုဝါသနာမပါပေ။တင်းနေရီနှင့်ချစ်သူတို့နေရာများစွာကိုသွားခဲ့ဘူးတော့လေ။တိရိစ္ဆာန်ရုံကိုမူရှောင်သည်။ထိုနေ့ကမှတိုက်ဆိုင်ခြင်းတွေပဲချင်း။ကလေးတွေကလည်းပူဇော်၍မမကြီးကလည်းတိုက်တွန်း၍ကလေးတစ်စိုက်ကိုဦးဆောင်ကခေါ်လာခဲ့၏။ဒီနေရာမှာမထင်မှတ်ပဲမင်းနွယ်ကိုတွေ့ရခြင်းဖြစ်သည်။မင်းနွယ်သည်အနီကိုမမြင်ချေ။မင်းနွယ်သည်ကလေးငယ်တယောက်လိုလည်းမြူတူ၍နေ၏။မပြောသေးတွေကိုဝက်ဝံပါဇက်ထဲရောက်အောင်ပြစ်ပြစ်ထဲနေတော်မိနွယ်သည်သူ့ဘေးကကလေးတွေကိုပင်နေရာမပေးဘဲတိုးဝှေ့နေလေသည်သူ့ဘေးမှာတိမ်အောင်သည်သွားကြီးတစ်ဖြဲဖြဲနဲ့ရန်နေသည်အမှန်မထင်လားအသေးချာပဲလားတော့မသိမိနွယ်ပခုံးကိုလည်းကင်ွေးထားသည်ဦးဦးဝက်ဝံနေကြည့်ရှင်နဲ့တသားမမြင်ရဘူးအနီမြင်ကွင်းကိုကြည့်ပြီးပထမအံ့ဩသည်နောက်တော့ဒေါသဖြစ်သည်မကြည့်နဲ့လူတွေကြက်နေရမတွေ့ဘူးလားအနီအတန်ကျဲသွားသည်တိမ်အောင်သည်ကလေးကိုနေရာပေးဖို့ဘေးသို့တိုးလိုက်သည်။မင်းနွယ်ဘေးကိုပိုမိုတိုးကပ်လိုက်ခြင်းဖြစ်၏။ကလေးသည်အတင်းတိုးဝင်သွားသည်။အနီလှမ်းဆွဲသည်။ကလေးကရှေ့ကိုအတင်းတိုးသည်။တိမ်အောင်သည်ရှုပ်ရှုပ်ရှက်ရှက်ဖြစ်နေသောသူတို့တိုက်ကိုလှည့်ကြည့်သည်။မင်းနွယ်ပခုံးကိုဖက်လျက်။ဟမ်တင့်မောင်နေ။တိမ်အောင်ပါဇက်ဟောင်းသားဖြစ်သွား၏။မျက်နှာတော့မပြတ်ချေ။မင်းနွယ်ပခုံးပေါ်မှသူ့လက်ကိုလည်းမချချေ။အလွန်တရာယောက်ျားမပီသားစွာပုတ်တော့ဆူအောင်နေတော့လူတယောက်ဤမျက်နှာကိုပြပါဆိုရင်အနီကိုရိုင်းသူ့ကိုယ်သူလက်ညှိုးထိုးပြမိမိဖြစ်သည်အနီသည်အမြဲတမ်းသူ့ကိုယ်သူယောက်ျားဆန်အောင်ယောက်ျားပီတာအောင်စူးစမ်းနေရသူဖြစ်သည်သို့သောသူ့ရင်ထဲကဖြစ်ပေါ်နေသောမစ္စရိယကိုထိန်းချုပ်နိုင်ခြင်းကမတက်ဆွမ်းနိုင်ချေမင်းနွယ်လှည့်ကြည့်ပါသည်မင်းနွယ်သည်အနီကိုမြင်တော့မျက်နှာလေးငယ်သွားသည်သို့သောအံ့ဩထိတ်လန့်ဟန်တော့မရှိအနီဘယ်သူနဲ့လာတာလဲဘေဘီကိုလှမ်းကြည့်၏ကလေးတွေကိုမြင်သွားသည်မမကြီးကလေးတွေလားဒီထီအနီစကားမပြန်နိုင်သည်မင်းွယ်ကခက်ထီထီပြုံးသည်မင်းွယ်ပြုံးမှာအတိတ်ပဲများစွာပါနေ၏မင်းွယ်သည်အနီအတွက်အနီဖြစ်စေခြင်းသလိုအပြုံးမပြက်လာရောခဲ့ဖို့သည်အခုအနီလဲကြတော့ဘာကြောင့်မပြုံးနိုင်မရနိုင်ဖြစ်နေရသလဲအနီကသူ့ဘာသာတွေးယူခြင်းဖြစ်ပေ၏တရိတ်ဆိုင်ရောမရောက်ဖို့လို့ကိုသိန်းအောင်ကိုလိုက်ပို့ခိုင်းတာသိပြော်စရာကောင်းတာပဲအနီသည်လွတ်လပ်ခြင်းကိုလိုလားသူဖြစ်၏ငါလည်းအမျိုးရိစေမြောက်တာကြာလို့တင်းအောင်ဤပြက်လုံးသည်မရေရချေမင်းရဲ့ပခုံးပေါ်မှသူ့လက်သည်ပြေကျသွားပြီဖြစ်သည်ကလေးတွေကပူဇော်လို့လိုက်ပို့တာအနီသူ့မျက်နှာကိုစူးစမ်းပြုပြင်ပြောလိုက်သည်ထို့တိုင်အတန်ကမမှန်လာပြီတင်းနေရောခေါမလာပဲကိုမင်းရဲ့ခနဲ့ခြင်းဟုတော့မထင်ရမင်းရဲ့သည်ခနဲ့တဲ့သူမဟုတ်ချေသူတို့ကဒီလိုလူရှုပ်တဲ့နေရာမျိုးမလာဘူးတင်းအောင်ပေါ်မှာတော့ခွင့်လွတ်ပြီးမတွေ့နိုင်ချေမင်းကလေးတရားသူ့ဘက်ပါဖို့အရေးအတွက်တသက်အစင်တွန်ခြင်းဟုသာအောင်မေ၏ငပလီကန်းကျေးမှထုံရည်ဤလက်တီတလုံးကိုတည်ရသည်ဘာစကားမှမဆိုဘဲအလွန်တာသွားသည့်လက်တီစာဖြစ်၏ထုံရည်ကိုချက်ချင်းဒီနာသို့ရောက်လာစေခြင်းမိ၏ငါတို့တော့ပြန်တော့မယ်နောက်ဆက်စကားဟုဆိုနိုင်တော့လေမင်းနဲ့ကိုတည်ပေးခြင်းဟုနားလဲစေခြင်းသည်တို့လည်းခုပဲပြန်တော့မှာမင်းရဲကရိုးသားစွာပင်ပြောသည်သူတို့အားလုံးတိရစ္ဆာန်ုံထဲမှထွက်လာကြသည်အနီသည်တုံးမင်းကားစီကိုတားသည်ကလေးတွေရောမင်းရဲကိုပါတက်စီသည်တင်းအောင်မနေသာရှေကမ်းမှဝင်ထိုင်၏အနီသည်မင်းရဲဘေးမှတမင်မင်းကတ်ထိုင်သည်ကလေးတွေကိုအိမ်မှချပေးပြီးငါပြန်လိုက်ခဲ့မယ်အနီကခတ်မှမှာပင်ပြောသည်မမကြီးနဲ့မတွေ့ရတော့ကြာပြီဒီလိုဆိုတဲ့အစင်းနေခဲ့လေတင်းအောင်သူ့ဘာသာသူပြန်သွားပါစေပဲဖြစ်မလဲငါကသူနဲ့အတူတူလာတာ哦အနီဘာမှမပြောတော့လှဲ့ရွေလည်းမကြည့်တော့အင်းရှိမှအနီစင်းနေရစ်သည်မလိုက်တော့ဘူးလားအနီကောင်းခါပြလိုက်ဤသုံးမင်းကားကကိုထုတ်ပြီးတော့တင်းအောင်ကငါပေးလိုက်ပါမယ်ဟုပြောလေသည်အနီသည်တင်းအောင်တယောက်နောက်ဖက်ကိုပြောင်းစီနေရောမလားဟုဆိုရင်စွာဖြင့်လှမ်းကြည့်လိုက်မိသည်ရှင်ထဲမှာဆက်ဖြင်းဖြင်းဖြစ်နေဤနားဆင်ပေးရတာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။
ကျွန်မတို့အပိုင်း30စသိန်းပိုင်းလေးမှာပြန်ဆောင်ကြမယ်နော်။ကောင်းသောနေ့လေးဖြစ်ပါစေရှင်။Turn our song pie ame hey Di ne ga di ao nya ta lo la chin na ma twei Ba long yan ye Turn our song pie ame hey Di ne ga di ao nya ta lo la chin na ma twei Ba long yan ye